ये दिया बोले दिया को मैं क्या युवा क्या युवा क्या बात है कोई ना क्या बात है तुरे ही नहीं sign con sa bai ma hou bao no tu pa san ne tu ba be de no xin pya de lai lai de no wa ni ni ka ka ni do ti de ba no yao ri kla li le lao ma be ba wu tu ba tu tu ba be la o ba a one lap la wa la wa se guru ma lai o ni le ya ka na kwa wa one lap ba one lap ba le ha ko wen la ba phun na ju ha lai lo kwa ya ya phun na ju phun na lai lo ti ja ti ja si ja phân đất bà chủ à không nó mà bà vào là quá má one over one over ပဲ။ Now season တဲ့သူကိုတူတာမှာ။ရာယူပါ။ဒီမှာပြေးကြောင်ပြေးကြောင်လေး။ဟေး။ဒီကဲ။ကဲကဲ။ one over ။ရာယူပါ။ဟေး။2 ma 오케이 봐 고리 누구와 마 3 wa ma Number 5 ire re
Ale ye mi. Da kwa. Nei ne. Ta ku ku dui, jona le ma pyo da u ya no, ara ri jona. မသွားသေးဘူးဗျအင်္ဂါနေ့မှာပွဲတွေရှိနေသေးလို့ဗျာနော不听有些人打了的不听有些人出现里面用这种慢我们来好这边没机会吧3 va hey oh ne ba no 2 3 va yit chin very good kwa 2 3 ayuba ayuba hey ဟာဘူအောင်ပကင်းနဲ့မကျော်လိုက်3 over တော့ထွက်ကြပါမှာဘယ်ဆောင်တော့5သိကြီးရယ်7သိကြီးရယ်လုတ်ပါမယ်ခုနကပြန်သွားရင်လားခုနကပြန်ရအောင်ပြန်ရအောင်好炸嘞！3 over ပဲ4 3 ပါFight 3 ba ကြောက်ယူနေမယ်လေ။
3 5 ba dale pian si ya ahí va dale ahí va hey la vida ya dale dale hey ya va Three, five, ma အမကွာနေကိုเนาะဖေးကြီးမှမပေါ့တော့
37มาโอเคกับลูอ่ะเป็ดๆตาๆมาไหนมาเช็มไม่เปลี่ยนได้ป่าว37มาได้มา
没办法没记啊，好不好？这样。เอาเดี๋ยวนะมันเนี่ยอาอีซาบิติตลอดพ่อเนี่ยก็เลยโอ้ตลอดเลิกไปแล้วดูอะไรว่าหกหมื่นสิไอ้บ่ท่านลงมาเมียไปจู้มาเจ้าเจ้าไปน่ะจู้หัวจู้เนี่ยว่าถอดได้อ่ะเดี๋ยวสิล่ะไหนมาผู้ใหญ่เยอะหรือเปล่าไปมุ่งเลยไปเลยฮะเอ็งจีต่อมาตีนตีนไหนล่ะไหนใช่ป่ะเฮ้ยเส้นไหนมาเฮ้ยอย่าเส้นมาอ๋อเส้นพักไปไหนไหนก็
တန်းစစ်ဖြစ်သွားပြီနော်အရှိန်ဘရော့တလုံးမိသွားပါတယ်ဘယ်ကလဲလာနေရှိနေလူရဖြစ်တာဘာလဲSeven Tama. Yes, sir, you know?ကြောမတော့ဒါရင်တင်းကတက်ဝါလူမိတဲ့မဟမ်လူမိတဲ့ဘောစာမန်ဘာလဲဘာလဲဘယ်လိုလဲဟေးအမေကတော့တောင်းပြရအောင်ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲရှဲကွာSeven Laba. Hey, Laba. Hey, Tama. ဟုတ်ရေဟုတ်မှာပါဘာလဲဟုတ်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 ဘာလဲ
ြင်းတယ်ပြည့်ခုနော်လေးနေဘယ်ရဘယ်ရမင်းတို့ဘယ်လိုလုပ်ရမလဲ။ရတယ်ညာဝိုင်းငယ်မာရာမောင်လူကြီးနဲ့မောင်လူကြီးဆက်ကြည့်စမ်းပြီ။အေးကွန်းတော့ကွန်းတော့ကိုခိုင်း။ဘူးရောဒါယူတော့ငါမင်းနဲ့မှလည်းပြောရတယ်ဟောရတယ်ဒီသက်သက်လည်းပြောရတယ်အင်းငါလည်းဆုံးရဆုံးလို့စဉ်းစားတော့ရအောင်။ဟောရင်းတရားဒါရင်းစစ်မားဆက်ကြည့်ပြောရတယ်။ကြက်ကြက်တန်းအိပ်ပါ
哦，青干岭哦，青干岭对吧？哦，老板人来抢，太假了，换一个他来。老板现在八万，你看左一边，他少了七来元，幺零零。我们家飞机的。阿姨吧，阿姨吧。他包里边那一千。哪一点吗？不能这样搞吗？哎，对呀。站来嘛。lên này mà nó té cả như bay ở đây thua rồi nó cô giáo này ai lùi lại một giờ tu tập về đấy nine demo
站哦吧，咱也够出吧，元老。我早弄的菜呢，那这锅碗都都得了嘛。嗯。他俩是在那忙不要，我那嘛就啥的。我老也不对。你在这边找路上去都行。你要改变改变，对吧？要一包。这边都是不叫奶妹呢妙不用啊来吧这么走到过 OK 吧就能吸进来没过呢不哭一来这些那么多吧不哭一那应该你有了就没了面不会吸了ชีนี่ลูกจนดิมาเวกูเอาตัวแล้วมาเปลี่ยนมาเนี่ยไล่ลิล่นไปบาสุได้เส้นมาโคโลแทนที่จะโอเคไม่ยอมนะนี่เราจะดาวบอลเราเปลี่ยนนิดๆเราจะจะอะไรบ้างมะจะเท่าไหร่ด้วยจ่อมาอะไรมาตัวอยู่ไม่เป็นไรฮัลโหลฮัลโหลเอ้กูยังอยู่ไม่เป็นไรกำลังว่ามาตัดอะไรก็น่าว่าที่ว่าเต็มอย่างนี้แหละเออไปดีกว่าทำมาตัดอะไรโอ้โหนะอันนี้กันเลยอ่ะเฮ้ยใช่ลงไปแล้วเลบะโอบะนอกบ้านเนี่ยกูมุลีอันเลบาออบาลาจูบาเฮ้ยจะมีแล้วโหเอาวะกูเอากูกูเอาของนี่กูเดี๋ยวนะไปกับมันได้มาอย่างนั้นด่างาไปสิบบาทเลยโอเคป่ะกู
ရှမ်းပြည်ရှမ်းပြည်လည်းပွဲတွေဖြစ်ရင်လာကြတယ်ဗျာနော်ပွဲတွေကမဖြစ်လို့အာယူပါအေးငြင်းကြည့်တာကောကောကောနေပြနော်ပုတ်ချင်းတလုံးတွဲအလေးပါမှာโอเคမင်္ဂလာပါဟုတ်အလေးပါမှာတောက်လျှောက်ပြီးရထိုးတာတောက်လျှောက်ပြီးရထိုးတာဘာကြီးကြောက်ကုန်ပြီနော်ဘာကြီးကြောက်ကုန်ပြီဟုတ်တယ်ဗျာနော်မတောင်းတောင်းတော့ဒီလိုပွဲမျိုးထပ်မခတ်တော့ဗျာနော်ဆိုတော့မနိုင်မခြင်းမချမယ်ဆိုတဲ့စိတ်ဓာတ်နဲ့ဟုတ်ကဲ့ပါမင်္ဂလာပါကိုဟေးပြီဗျာဟိုတက်ပြေးရဟောလေးအကြံတော့ကြံတော့ဟောဟောတောက်ကြလာဘယ်နဲ့ကုန်တော့ငါကလည်းစောတဲ့နေရာပြန်နေတယ်မပေါ်ပါဘူးကွေနော်ဒါပေမဲ့သူနိုင်ရင်လို့ကိုစော်နေဟုတ်တယ်ဗျာနှမျိုးညာကြီးကနော်ပွိုင်လုံးကြီးကိုကန်ချတော့လိုက်တာဟုတ်ရမယ်တို့ဆုတ်ကိုပြင်းပြင်းလာပါဒီပါဟာဒီပါဟေးတော့လည်းတော့ဟာလို့ကန်ဟာလို့ရေးနေတယ်ဟုတ်တော့ဟုတ်ကဲ့ကျက်လို့ဟယ်လိုလာတာလာတာနေဟုတ်တော့ဘယ်လိုတော့ဟုတ်ပါတော့ဟုတ်တယ်ဟုတ်ကူနော်တပွဲရှိသေးတယ်ကွနော်တောက်တော့ရပြင်းလာပြင်းလာဟိုအဲ့ဒါကိုပြောတာဟုတ်တူပါဟုတ်တယ်ဗျအထောင်နှိမ့်သွားတယ်ငသေးချမ်းနဲ့တက်ကဘုံမလွယ်ဘူးဖြစ်သွားတယ်လူရှုရတဲ့အချိန်နဲ့ကကြီးတို့ကထိုင်းနဲ့ခတ်ဖို့မရှိဘူးဗျာနော်ထိုင်းနေရစပွန်ဆာကိုလုံဖြစ်နေတော့ကိုလုံဖြစ်နေတော့ကပ်ဘလူးတို့ကလည်းထိုင်းမှာနေတော့ကိုလုံကပဲစပွန်ဆာလုပ်ပေးတာဆိုတော့မခတ်လောက်ပါဘူးဟုတ်ရာယူပါရာယူပါတွဲဟုတ်ပါဟုတ်ဝေးဝေးကိုတို့အင်းကဘောတော်ကြီးတဲ့ကိုတို့အင်းကပြီးရင်ဘာရှိသေးလဲဘုရားသခင်ပြေးလိုက်ပြေးတော့ကိုတို့ပဲရှိပါတယ်
ဘာလို့လို့နဲ့မော်လိုက်မြိုင်မှာတလားပြီတော့မယ်ဟေးဒီရကဘုရားဘောရအသိကြီးဟေးရာရစမကတဲ့အော်ဟောနော်နော်ဟာတော့ဟောပြီးရတာဟောအမေရောတော့ပြည်တယ်ဒီလိုလို့ဒီမှာထိုးနေစင်းလို့ဖြစ်နေလုံးလုံးတော့ချားကြီးဈာမလားဈာမလားအေးပါအေးပါဦးကျော်ကျွန်တော်မမှတ်သေးဘူးပေါ့ဟုတ်လားနှစ်ခါရှိမှနှစ်ခါရှိမှမမှတ်မိပါဟုတ်လားဟုတ်လားဈာမလားဈာမလားဈာမလားနှစ်ခါရှိမှနှစ်ခါရှိမှမမှတ်မိပါဈာမလားဈာမလားဘုလူမန်းလေးပွဲတိုင်မလုပ်ဘူးရနော်ဟုတ်တယ်အခုလက်ရှိချိန်မှာတော့ဖူးစဲကျောင်းသားကျောင်းနိုင်မျိုးတွေကိုအခုချိန်မှာမမီသေးဘူးပြာနော်စားပွဲ open ဆိုရင်တော့မီမယ်ဟိုတက်တလောက်မတ်တလောက်ထိုးပေါ့ဟိုဘက်ကလည်းတက်တလောက်မတ်တလောက်ထိုးဒီဘက်ကလည်းတက်တလောက်မတ်တလောက်ထိုးဆိုရင်တော့အဆင်ပြေလို့ပါနော်ပြေးပါကြည်ဟေးကျောက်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 တော်စင်ပွဲမရှိဘူးဗျာเนาะတော်စင်ပွဲအာတော်စင်ပွဲ39မှာရှိတယ်လေဒီနေ့ကောင်းတယ်ဗျာထက်ကြီးချင်းတလို့ why တွေ့ပါဟုတ်တယ်ဗျာเนาะစားပြီးအကြိုက်ထိုးဆိုရင်တော့ကစားလို့ရတော့တယ်အခုချိန်မှာဗောနော်ပြန်တော့ပြီးဆုံးသွားခဲ့ပါပြီလို့เนาะကျွန်တော်တို့နှစ်3ပွဲမှာတော့ကပလူဖိုးသေးမှအနိုင်ရရှိသွားပါတယ်ကျွန်တော်နောက်ထပ်နှစ်3ပွဲရှိသေးရေเนาะထပ်မှန်ပြီးအားပေးကြပါဦး